Shopee season ni ko melo dan chishu nai mo shwe sin YouTube channel ko like and subscribe lo cha bo ma me ja ba ne no. ชิมดิเปลี่ยนซะเด้ดอมยักแกแกยังซะพ่อจ้ะรอโหแห่ดีแห่เนี่ยอ๋อมาจุยเนี่ยก็ซะตัวอ่ะไม่ตีหินเลยอยู่บ่มะเลยปีมาบ่ดีล่ะมาไม่ปีเลยทีลูกเอาล่ะมาอยู่บ่ลูกเอามาเที่ยวนี่ล่ะบ่อ๋อดีล่ะไม่เลยหรอเบล่าเลยมาแล้วจ้องในจ้องในไม่เลยลูกไม่เลยลูกเนี่ยบ่แค่พูล่ะอะคู่ซอยไอ้ยิ้มไม่เปียวเนี่ยอโตดามาสั่นหน่อยมุล่ะ มันยังไม่ก้องลูกอ่ะอีอาจารย์มาอีก้องหาได้ขาจ้ะไอ้ลูกแกนตัวนี้มาดิโอ้อะไรจะมาไม่ติดหูอะคู่ไปโลลงมะแหละมาล่ะสุยเนาะเอาล่ะแล้วไม่สร้างไหนหูชิ่ละแล้วไม่สร้างไหนหูจะมามางวยเลยล่ะหมูงวยก็ไม่แน่แห่เนี่ยอะหูไม่ผิดหูไม่ผิดหูจะมาดีเสร็จกูอยู่ตัวมั้ยจะมาเสร็จเลยไม่รู้ป่ะนี่มาช่วยเลยโอ้ไม่ผิดหูไม่ผิดหู ดีเสร็จกูต้องดาวเนี่ยแผ่อ่ะนี้สิมาอจุ้ยตะตองชื่อดาเนี่ยต้องดาวหนุ่ยไล่นี่ขนาดทางจ่ําแหละโตสีบีเนี่ยมาช่วยเนี่ยชิมาสเตรียชอบทําลงกันมาเลยโอ้อะหาหาซื้อไปแต่นี่แหละพุ่งเนี่ยจิบ่าวเล็ดจะเสร็จแล้วสิชิมานี่จ้ําหน่อยนี่ก้องนี่ชุบนี่พุ่งนี้เต็มที่ทางแกกูบ่แกดีเสร็จกลิ้มมาดีไซก้าวเต็มไปบ่าว มันยากแค่มันยากแค่มันยากแค่นี่ทำไมนี่มันก้าวไหนจะมาเวทีงานด้านหน้าเชิญเชิญสุโลกก้าวไหนไม่ก้าวไหนที่รู้ว่าเวทีงานนี้จริงก้าวเบาใช่ขนาดนี้มาช่วยที่เอเซตเตยตัวนั้นด้วยไรเจ้าก็ต้องงั้นยากแค่ยาวเลยจะไหล ยังไม่ได้เอาคู่เลยไงทำไมรู้เลยมาช่วยเอาเปลี่ยวเลยมันไม่แค่ตุ๊กเสียช่วยอยู่ท่าเด็ดเอ็ดที่ช่วยดิมาสั่นไหนลูกเนี่ยสักกูติ้งตัวจะลาลูกคู่ไปแล้วยังเส้นก้าวให้ตาเชยดีนี่ดีก็สามีดุขะอาลูกยังไม่รู้ละมาเลยจ้ะทำไมรู้เลยดีโน่เอ๋วันป้าเสียดาฮะเมนู ตู้อลุษิญตะเทอู้จ่อๆลักกะเล็ดถะอยู่จริงรู้เด้ชิบ่าเลยอ้อออดว่าดาคือว่าผู้กันน่ะโดนมาเนี่ยมะเข้าไปนี่บ่ล่ะตู้จ่อๆลักโกไหลเปียวไผ่หนูจม่านาเปียวอ่ะดาชิมาโหปูนี่โหตะมีอยู่จริงเนี่ยออกมาเมนูเวตามะมะมะยามะมะยุ่งเมียจะป้องมาเม้เด้ นี่รู้ตะแต่ลงเซ็งแยกแกตะเนี่ยคู่เรามาพุ่งตื้นยะถ่าใส่ตาเลยนี่บ่าวไอ้อู้จ่อๆลัดสู่มุสู้บู่สู้โอ้มุสู้บู่บีแม่เอ้ฉันน่ะลูกตาอู้ตับบีอู้จ่อๆลาลูกขอเนี่ยล่ะตาตะมีเลยเตียวมาไม่ใช่อายุอ่ะขะเงินเงินสิบีเด้ตู้มาตู้เตียวเป็ดสิเด้นอกจ้างว่าเลยชิมมาเลยฉันน่ะไล่ตามาอีนิ่นๆนูๆมามาหอดตา
ဖြစ်ပါမလားထော်မရေဘာလို့ဖြစ်ရမှာလဲတို့ကြာတော်ဝင်းကျင်ကကိုသမီးလေးကိုရောင်းစားတယ်ဆိုပြီးပြောနေကြမှာဟုတ်မလေပဝင်းကျင်ဆိုတာချိန်မွန်ခွန်ရဲ့ကဲ့ရဲ့ခွန်ရဲ့ကော့မရှိတော့ဘသူကလာပေးတာမှမဟုတ်ဘူးအခုပဲကြည့်လေဦးကျော်ကျော်လက်ကညီတို့သားမင်းရောက်သုံးညင်တာသုံးဖို့တဲ့ဟောဒီမှာငွေ900ပြော့ဟိုးဒီလိုကြီးတော့ကျမမလူချင်ပါဘူးထော်မရေကျမစဉ်းစားအောင်မယ်ဘာများစဉ်းစားနေရအောင်မလဲညီရလေဩသမီးလေးကဒီကိစ္စကိုလက်ခံပါမလားလို့မိမကောင်းစားစေချင်လို့လုပ်တာဘာဖြစ်လို့လက်မခံပါလဲတော်ကြမတော်တရားအကောင်ကြီးနဲ့တွေ့သွားမှဖြစ်ဒုက္ခကြီးကျမသမီးလေးကဒီလောက်လေမိုက်မယ်မဟုတ်ပါဘူးတော်မှန်ရဲ့ဘယ်ပြောလို့ရမလဲညီကရိုးကိုရိုးလွန်ပါလေခုကာလသားသမီးတွေကမြန်ကမြန်ပါပြီတဲ့သမီးလေးရဲ့ဆန္ဒကိုလေဒီခေါက်ကြည့်ပြစေဦးရှင်ခက်ပါလားညီရလေဒီမှာမောင်မောင်ခေါ်တော့ဗျာထူးလိုက်စမ်းပါညီတို့သားမင်းညက်ကိုကောင်းစားစေချင်လို့စေတနာတန်တန်လေးနဲ့ငားလာပြောတာဒီမှာငါ့အတွက်ဘာအကျိုးအများမှမရှိเสียไปนะพาไปบ่หมูมาว่าเปลี่ยนนายกีเฉยๆแล้วก็จี้อ่ะน้องเจ้าสิมันมาได้ไงเอ้ยเมียวันนั้นเสร็จจริงๆสู้ฮะวันนั้นก็เนี่ยมาตัวสิเอ้ยผมตัดทันเลยโอ้โหตัดทันดิเนี่ยดูจังเจตอดลุโตเลยครับพี่มาคงมาแล้วมาตะกาแล้วจ้ะก็โอเคဒီမှာလည်းငါရင်တော့လူပဲပြန်နေကြပြောစရာရှိတော့ငါမှနားထောင်ရမှာရှိဟာနားမထောင်ဘူးကျောင်းပြောငါမပြောနဲ့အရင်ငါ့ကိုချစ်တယ်လို့ပြောပြပါလိငါအနည်းကိုချစ်ဖို့ပြန်ပြောပြပါနောက်တော့ဘာမှပြောစရာမရှိတော့ဟာလူရောတော့မင်းညူလားတို့လို့မချစ်ရင်တော့မှအဲ့တော့ပြစ်ပြစ်ကာကာကြီးလုပ်ပြီးမကောင်းဘူးမတို့ထက်တန်းကျောင်းသားဘွားမလေးကမင်းညူနဲ့ပတ်သက်ပြီးတို့ဖီးရမှာနေနေလူလေးကဟိုက်ဘော့ကြီးထားနေလို့ကျောင်းမှာထားတော့မှမနေခဲ့ဘူးဟာนี่ชื่อเจ้ามาเลยไล่นี่แหละบาผิดโลแล้วสรเอาเนี่ยผมอ่ะอเมเนี่ยจริงๆไอ้หนูติบาเลยป่ะติบาวุติบาเลยไม่ติช่องซองนะแม่ไอ้หนูติบาเลยป่ะติแล้วงาบาตัดไหนมาเลยนี่ผมมางาไม่ฉิดอ่ะฮะเออนี่หนูฉิดอะไรที่กูสั่นดิสั่นนี่แล้วมาฉิดหนองใช่มั้ยนี่หนูไม่ฉิดหนองมาโตไอ้เราดิติดๆกับกันนี่เลวนี่ก้าวมาโตฉิดตาอติไม่ปิ้วกูก้าวเลยมีนี่ขัดตาล่ะเว้ยแกนี่ต้อมาแล้วฮะงาต้องมาเลยฮะงินเปลี่ยนมาแล้วอ
ပါတော့လေးလေးကိုပြောစရာရှိတယ်ပြောစရာရှိပြောဟမ်ပါတယ်ပြောစရာရှိတယ်ပြောလေဟိုတော်တော်တော့မိန်းကလေးတောင်ချင်းနေလို့လေးလေးဟမ်ဟုတ်လားအဲ့ဒါတနေ့နေ့ကျရင်လေးလေးကိုယ်တိုင်အဲ့မိန်းကလေးကိုလိုက်တောင်းပေးရမယ်နော်မတောင်းမေးမှာဗောအဲ့မိန်းကလေးကဘာသူလဲဟာဘာလို့လဲဆိုတော့နောက်ကျတော့လေးလေးသိမှာဗော တိရုံနဲ့မကောက်လေးလေးရှိတိရောက်ခေါ်ခဲ့မှာဒါမဲ့ခုချိန်ကြီးမီးစိမ်းမပြသေးဘူးလေးလေးကဟွန်းမင်းကခုချိန်ကြီးမီးစိမ်းမပြသေးဘူးမင်းတို့တွေ့ရငကြသိမ့်နေလူလေကြာရင်လေးတုံးနှစ်တောင်ကြော်သွားပြီကျွန်တော်တို့ထက်တန်းចောင်းသားဘွားမှာလည်းတွေ့ကြတာဟာမင်းကလည်းကွာရုပ်ကလည်းချောစေးចောင်းသားလည်းဖြစ်တုံးနိုင်ဂျုံနိုင်ရှိတယ်ဘာလို့အချိန်ကြီးတော့ကြာနေရတယ်သူကမနာသိကြီးဟာလေးလေးက တလောက်အခြေခံနေတယ်တခြားတယောက်ပြောဖို့ရှိလိုက်ပြီးဟာအဲ့ဒါတော့မဖြစ်ဘူးလေးလေးတော်တော်ကအဲ့ကောင်မလေးကလွယ်ပြီဘယ်ကောင်မလေးကမှချက်လို့မရအောင်သူ့ကိုပဲရအောင်ကြိုးစားမယ်ဟဲကြိုးစားကွာကြိုးစားကြိုးစားကြိုးစားမှမစုဖြစ်သေးရပဲဟမ်အဲ့ဒါဆိုရင်သူကအိုကေပါပြီဆိုရင်လေးလေးလိုက်တောင်းပြီးပြီးစစ်စစ်ပွဲကြီးကိုခန်းခန်းနာနာလုပ်ပြင်တော့လေးလေးဩတော်တော်ရဲ့တော်တော်ပြောသူလေးလေးဘယ်တော
တကယ်တော့လေလေမင်းမင်းရင်ကျက်တာတတ်တာရလားလုံနေသေးတယ်စက်တာလေမင်းဒီမှာမင်းကြိုက်တဲ့ဆက်ခောက်ပဲတော့ဝဲလာရဲ့ဒီနေ့ပတ်စံရဖို့တန်းရှင်ဗျာဒီနေ့လာတာထုတ်တော့ပါမင်းရဲ့မင်းခဏနေနေနော်တပီးတော့ထည့်လိုက်မင်းကျမရဲ့အတွက်စားစားနိုင်လို့အရင်ကြည့်ရဲမင်းရဲ့မင်းဥချိန်မှာအမေတဲ့သမီးလေးကတောင်းပြီးဒီအရေးကြီးနေပါသေးတယ်မင်းရဲ့အော်တော့သမီးကျမလေးမကောင်းတဲ့အချိန်မှာသမီးကအမေကိုလှုပ်ချွေးနေတာမှန်တယ်သမီးလှုပ်ချွေးတာသမီးကကုသိုလ်ရတာပေါ့မင်းစားပေါ့ဘာတို့ဘတ်ချွေးမင်းမကြော်ရလေဟိုကချုပ်ချင်လို့အမေရှိမှမားလေခဏခဏလေးပြန်တော့ချုပ်ပြီတပည့်ပြန်တောင်းမင်းတမီးလက်ခံတာချုပ်တယ်ရှင့်တယ်ရယ်နဲ့ပြီးပါမင်းချားလေးဘာစင်းကားနာလဲမင်းကိုမမဆရာရှိမင်းဒီမင်းမချစ်တူရှိလားပါပြလဲလို့မင်းရဲ့မရှိပါဘူး။ဘာဖြစ်လဲလဲ။မင်းတည်ချင်လို့ပါ။အော်။ကျောင်းမှလမ်းမှာတော့စကားလိုက်ပြောရလို့ရှိရပေါ့။ဒါပေမဲ့အဲ့တမီးစိတ်ဖူးပါမယ်ဟာ။တမီးကပါစိတ်ဖူးလေ။မင်းကိုလှုပ်ကြွေးဖို့ရယ်။အိမ်တော်ပြတဲ့အခါကျရင်မင်းသဘောတူတယ်လို့ယူဖို့ရယ်။အဲ့ဒါပဲစိတ်ဖူးတာ။တကယ်။ညီမ။ဆင်းနေတဲ့တမီးလေး။ဟေး။စီချမ်းခံလိုက်တာ။ကဲ။မင်းစီချမ်းနိုင်ခောက်ကြည့်ကြစားမယ်။ရှိတယ်အစိုးမောင်ရှိတယ်အဒီအောင်ရှိတယ်တမင်ကြိုက်တဲ့ကိုယ့်ဘာကိုလာကြည့်ရင်ကောင်းမှတည်းတရှိတယ်အေးငါရှိနေအေးငါကနေဖုန်းဆက်ဒါမှမဟုတ်နော်အေးအေးမျိုးလို့ပြောဘူးချစ်တာဦးကျော်ကျော်ကနေကောင်းနေလားရှင်အာဒေါ်မာစစ်ခေတ္တတိကျတယ်ပြောပါလိမ့်မယ်ချစ်တော့ပြင်ရနေပြလားဘာလာလိုက်တာလဲတို့ကလည်းဒီလိုပါအနေနဲ့ဦးမရှိဘူးကဲဆိုဒီလိုပါဆရာအေး
ကျမမိတ်ဆွေမဆိုးမှမန်းတက်ခဲ့ဆိုတာရှိပါစေ။တော့ဘူးလည်းနွားမှရှာပါမယ်။ဆရာကြီးကမကောင်းတော့ဘူး။အဲ့ဒါကြောင့်မြေမြေရရမလုပ်နိုင်ပါဘူး။အနာကြောင့်မို့လို့သူ့ရဲ့သမီးလေးကိုဆရာကောင်မကြီးပါအလုပ်ကြီးတနေတာများလိမ့်လာမလားလို့အဲ့ဒါလာပြီးတော့ပြောရပါဆရာ။ No, လုပ်တယ်နီယာ။တော်မှာစရင်သူကဒီရသူ့ညာနဲ့ဒီပြီဆရာဘယ်တန်းတန်းကူနေပါဆရာရဲ့တုံတုံခါရောက်နေပါဘောရအပြန်ဆုံးဘုဘယ်လိုမရပြီပါဆရာအဝေးတယ်တော့တက်ပြီပါလေကွန်ပျူတာတက်ကွန်ပျူတာစမတပ်ပါဆရာရဲ့ဒီလိုအဲ့လိုချိန်တက်နေကြပါဘူးချင်းနေတာတော့ကျွန်းအင်းဒီစကားပြောရင်တတ်ဘူးဆရာရဲ့ကျောင်းကတင်ထားတော့ပါမယ်ဘယ်လိုပြောမှအားနာနေအဲ့ဒါသူဘယ်လွင်မလဲဘုံမစင်ဟမ်ဘာမှလည်းအကုန်တိတ်ပြီးကြမ်းကျင်မရှိဘူးဆိုတော့ဒီလိုဆိုလဲရပါရဲ့ဆရာခဏဆရာတို့ရှိမှအလုပ်ကြီးရှိမယ်ဆိုရင်တော့ကျမကိုအကြောင်းကြားပါဟုတ်ကဲ့အဲ့ဒါစိတ်ချစိတ်ချကိုကမလေးပါရတယ်ဆရာကျွန်မအပြင်မှာထားခဲ့တယ်။အဲ့ဒါဆရာလည်းမြင်လို့သွားဘူး။ကျွန်မသူ့ကိုပြထားချင်ပါတယ်ဆရာ။ဟမ်ခေါ်လိုက်ခေါ်လိုက်ခေါ်လိုက်ရ是啊都能陪我们来的某大娘我没有脸端的你有脸太晚了မင်းကလိမ္မာရေးချရှိပါလေဆရာရေပြောလို့ပြောတာပေါ့ပါအလုပ်လည်းပြန်ပြီးလုပ်တာနားလည်းနားခံပါလေဆရာခိုင်းမရဘူးခြေပြုံအောင်လုပ်ပါပါဆရာကြော်ပြီးတော်ပြီးတော့မှစိခင်ဗျာအညွန်ကောင်းတယ်နဲ့ကျုပ်သူ့ကိုလှုပ်ခန့်လိုက်ကျေးဇူးတင်ပါတယ်ဆရာရေကျမတော့လေဘယ်လိုပြောရမှန်းငိုမသိတော့ပါဘူးမျိုးอ่ะအမျိုးအလိုခဏလာလောက်တော့ဒီနေ့ပဲစောင့်တယ်နဲ့ဝင်နိုင်မှာဟုတ်ကဲ့ဝင်နိုင်ပါတယ်ဘယ်ကလေးတနေ့ပြန်ပြီးဒါမင်းနဲ့တွေ့တိုင်းမျိုးဟာဒီနေ့ဆိုဒီကလေးမကိုဒီဘုတ်စကန်လာတယ်ဟုတ်တယ်နော်အဲ့တော့မင်းရကိုကြီးကိုပြောလူတွေအလုံးသူ့ကိုစီနေတယ်။ဘယ်ညမှာနေရမယ်၊ဘယ်ညမှာခိုင်းမယ်၊ဘာလုပ်ရမလဲဆိုတာအစား။ဆောင်းမလွတ်လပ်ကြည့်ကြ။မင်းတို့ဒီနေ့တော့အရင်ကပြော။အဲ့ဒီအလုံးလျှောက်တော့ပုံစံဆက်ရည်ရည်။ဒါပေမဲ့တက်တက်ဟုတ်တယ်။မင်းတို့မှာတက်ဖို့ပါလား။ဟုတ်ပါဘူး။ဘယ်တက်ဖို့တက်။ဟုတ်တယ်။ဒါပေမဲ့တော့ပုံစံအဲ့ဒါမင်းတို့ကလည်းလိုက်ပါ။အဲ့တော့ဒီဘာလို့ရှိရလဲ။ဟုတ်လား။ပြောပြီလားမပြောရသေးပါဘူးဟုတ်တော့ညရလေတော်တော်နှုတ်နှင်းတော့ပါလေကြီးကျမဒီမက်တဲ့အမင်းဖြစ်ချင်ပြီကျမဘာမှဒီနေ့အထင်လွဲပါလားစိတ်ကူးပါဘာအထင်လွဲစရာလူလဲဒီအခုကိစ္စကသူ့ကောင်းစားရေးအတွက်ကိုတို့လုပ်ကြတဲ့ကိစ္စပဲ
တော့ဒါဘူးတို့မလေးဒါမင်းလေးကိုချစ်ချင်တာတော့မဆိုးဘူးလေဖြစ်တယ်မင်းရဲ့စိတ်အတက်ကားလေးกว่าရဲ့โอ้တမီးလေးတော့ကြာမှာမဟုတ်ပါဘူးတမီးလေးဆန္ဒမပါပဲဒီမှာစုစည်းစည်းရင်အမလေးစီစီမောင်ကျမစိုးရတော့မအောင်မမြခဲ့ရငမင်းနဲ့လိုက်အောင်တော်တော်ကိုပြောရခဲ့ပါလားညအမောင်းပေးပါဦးလေမချမ်းသာရင်လည်းခင်ပါစီရောဒီဘက်ထံကြံသွားပါနော်ဩနင်းနေလို့ရောသွားတယ်တမီးလေးကစက်ကူမင်းလို့ကျမရိတ်ထားလိုက်လို့ကျမရှာပြီးတော့ပြန်ဖြည့်ပြီးပါမယ်နော်ဒီပိုက်ဆံတွေကိုကျမပြန်ယူမသွားဘူးပေးရတယ်လေပြန်ယူဖို့မဟုတ်ဘူးရှင်းဘက်ကကအဆင်ပြေအောင်လာလို့ဒီလိုမပြောချင်တော့ပါလေတမီးလေးစီစီမဆူလေတမီးလေးငဲ့မယ်လေညီငဲ့ဖို့ငဲ့ကြီးကမှားနေပြီအခုဟာကသူတပယ်လုံးချမ်းသာဖို့အတွက်ကိုလုပ်တဲ့ကိစ္စပဲဗါလေညီတမီးမှာရည်စားတွေပါလိမ့်မယ်ရှိနေလို့မရှိပါဘူးမင်းရောမင်းကြည့်ပြီလားမင်းကြည့်ပြီပါဘီသာဆုံးလည်းဘာလို့ဒီလေကျမတင်လို့ပြင်နေရပါကျမကြောင့်အမအရွေးမဖြစ်စေရင်တော့မင်းအမလေးတော်ဦးကျော်ကျော်လာလို့တထေးတယောက်နဲ့လက်ထပ်ရတာများဘာအမအရွေးရှိနေစရာလိုသေးတယ်မမြခဲ့ရဲ့ကျမစိတ်မတန်ဘူးတော့ပါရဲ့ဦးကျော်ကျော်လာကမဆိုးဘူးမဆိုးဘူးဆိုတဲ့တခါကြီးကိုထဲ့ထဲ့မပြောသားမှာနဲ့ပူကြော်ကြော်လက်ကဘလောက်မှကြီးသေးတာမဟုတ်ဘူးလူတုံးပြိုတုံးငယ်တုံးရွယ်တုံးရှိသေးတာဒီခေတ်ကြီးထဲမှာလင်ကောင်းကားကောင်းရဖို့ဆိုတာကမလွယ်ဘူးညီစိတ်ကူးမလွယ်စားမှနဲ့မမြခဲ့ရေတမီးကခုံးနေငွေလေးမထမ်းမဟုတ်ဘူးပုံမှန်နဲ့ညီဒီကိစ္စကိုစင်ကြယ်စင်လက်တွေနဲ့ဝက်လက်ကြောင်ပတ်လုပ်နေရောလွတ်တယ်ငါကြီးလိုက်မယ်နောက်တော့ကသာနောင်ကမရနဲ့နော်မဖြစ်သေးပါဘူးဒီကိစ္စငါကိုယ်တိုင်ဝင်မှဖြစ်တော့မင်းတို့ညီအပြောခက်နေနေမပြောပါနဲ့လို့အေးငါကိုယ်တိုင်ပဲနားဝင်အောင်ပြောပြပါပြောရင်လည်းပြောကြည့်ဦးဒီမှာလည်းဘယ်နည်းနဲ့တော့ဘူးလုံးရောမိမဆိုင်ဘယ်သားလို့လဲနေညိုးကိုစောင့်နေတာဟာဘာလို့မို့ပြောစရာစကားမရှိဘူးလို့ပြောနေပါလားကျွန်တော်ပြောလို့ဖြစ်ပြီတမီးရဲ့ဒီကနေ့အင်းဆိုင်လို့တော့ပြောရအောင်ဟင်အင်းကအင်းစင်ပြောပါလားအင်းကလည်းအမေကစိတ်ကြည်နေနေမှာမပူပါဘူးပြောခဲ့ပြီပါပြီကိုဆိုင်ကြီးမှာမအင်းစင်စင်ပြောလို့ရှင်ပါညာပါနောက်ပါအင်းဆိုင်ပေးပါ။ဟုတ်ပါချင်တာပြောနေစရာပြောနေ။အခုပြောနေကြတာဟာပဲ။တိတိနေနေနေတယ်။ဟာ။တမီးမင်းဒီမှာခင်းရှိတယ်။သဘောပြတာ။လက်သိင်းလေဆက်ပြီးတော့လာမသိချင်အောင်ဆောင်းနေလိုက်ပါကွယ်။ပူတော်မင်းစင်ပြောလို့သိတယ်ဆိုရင်မကောင်းပါဘူး။မတ်ထွေးစီကကျွေးရင်ယူထားတာမသိနိုင်။ဆက်တောင်တင်သွားလိမ့်တယ်တမီးရဲ့အဲ့ရောဟိုတလေးကအိမ်မှာဆက်လို့ပြတာတမီးမိမရတိတ်ခုတနာဆရာကောင်းပါလေဘနာအခက်အခဲရှိရှိတမီးလေးစိတ်ဆင်းရဲမှစီတယောက်ထဲကျိတ်ခံတိတိဆုံးအောင်လောက်ရှိသေးတယ်တမီးရဲ့တမီးမိမကျမ်းမာကြီးကကောင်းမှာမဟုတ်ဘူးကြာရင်လုံးမပါဘူးတက်ဆုံးမရှိမှာတော့ဆိုရတယ်တကယ်တော့မမြခဲ့ဟာဘာအလုံးမှမလုပ်ပဲအင်္ဂါမှာနေအစာကောင်းကောင်းနေစားအဖိုးကအားစရီတောက်နားငါးနေနေနဲ့တရားဘာဝနာပွားဖို့အချိန်ရောက်နေပြီမင်းတို့လည်းအပြစ်မှလုံထလုံပြီးကြိုးတော့ကြိုးစားနေအောင်တော့လုပ်မှဆင်းမင်းတို့လည်းအေးစင်းနေကြချင်လာပါလေဒါမဲ့အခုမင်းတို့ရဲ့လာကနေတာမီးနေရစားစေတာတည့်ရမလားလုံလုံ
ไอ้ที่กิสาโดนเล่นตะมี้ฉิมล่ะเว้ยนะตะมี้มีนี่ปอตะมี้ชะได้เสดนาก็ได้ติดโกฟันผู้ฉิบาเลยไอ้นี่กิสาอ้าอะลุอสิบีเนี่ยคนนั้นน่ะมาช่วยตุ่ยทาหึพอคนน่ะนี่หนูไม่ทิ้งจอกอ่ะยัดทัดฉิมรู้ดิกายกันฉิมโกเรงว่าโดนเล่นน่ะเปล่าတော့ดาเล่นตะมี้มีนี่โขตังตีบิมีอ่ะมาแกပါညောပါလေကိုသားသမီးစင်စင်ပြီးနင်းရလို့တရွှေကိုထားလာတဲ့ကိစ္စပဲသူတို့ဆိုတာတော်စင်လက်ကိုပြောတာပဲဖြစ်ရမယ်တော်စင်လက်ဦးလေးဦးကျကျလက်နဲ့ဒေါ်လေးမဆင်ရခင်နေရဆိုတော့တော်စင်လက်ကသူ့ဦးလေးကိုဒေါ်လေးမဆင်ရနဲ့တစင်ပြောခိုင်းတာပဲဖြစ်ရမယ်အဲ့တဟေးစားဘူးလေတခြားလူပြောမဟုတ်ဟုတ်ကြောကြောလာပဲဟမ်အာတက်ကြီးရဲ့ကြောကြီးဟုတ်ကြောကြောလာကတိတ်မချိပြီးပါဘယ်လိုလဲတထင်းဆိုရင်ဒီတိတ်ခါခတ်တီကြီးနေနေလို့ဒီလိုရှိတယ်ရှင်းနေတာမင်းမစကားပေါ်မင်းရှိတာကြီးရင်ဘယ်ရင်ချီးတဲ့အိမ်အောင်ပြုမယ်ဆိုရင်သူ့ချင်ရှာတယ်ဘုံမင်းမာရီယာပေါ်ပေါ်ချင်မြန်လို့ပဲသူအနုနာကလည်းမဲ့ပြီးစီးစင်ချမ်းလာတဲ့ထားနိုင်မဲ့လူအဲ့ဒီလူမျိုးကမှစိတ်ချတယ်ကမင်းလေအမေကြီးမကြီးလေးကောင်းတယ်နော်ကောင်းပါလေတနည်းလေးတနည်းအလူကပြန်လာတာနည်းနည်းတော့ကြာနော်ဟုတ်တယ်ဒေါ်လေးမာစင်ကစကားခေါ်ပြောနေလို့ဟုတ်လားငါပြောလေဦးချွန်ချွန်လက်ကတမီးကိုလက်ထက်ချင်လို့ရဲ့အဲ့ဒါကို तू ကအောင်လေလုပ်နေတာအော်တနည်းတိလာခဲ့ပြီပေါ့မင်းကလည်းပြောပြပြီးရဲ့အဲ့ဒါမင်းသဘောရတယ်ညာဟိုဘယ်မှန်တယ်ညာဘာမှမပြောချင်တမီးအဲ့လိုတော့မဟုတ်ဘူးလေမင်းရဲ့မင်းဆန္ဒလည်းပြောပြအောင်မပေါ့အမလာပြောတယ်ဒီကြောကြောလာကပတ်စံချမ်းသာပါလေဒါကလည်းသူဆုံးဖို့ဖြစ်တယ်ဘောစစ်တက်ခါနဲ့တိတ်ကူကွာတယ်အမင်းတိုက်ပြီးနေတယ်မင်းရဲ့မင်းကတော့တိုက်တော့ညုံပြောနေတာဒေါ်လေးမဆင်ကတော့တင်းကိုတိုက်တော့နေပြင်းနေအမေကရှိနေတော့ဒါမျိုးကိုသူစားတယ်ကွာသူစားနေရှိတဲ့အချိန်ဆုံးဖြတ်ပါအမေကဘာမှဖြစ်တော့မင်းကြည့်ရထမ်းတွေ့တယ်လို့ပြောပြီမဲ့ဟုတ်သေးဘောမင်းရေမိစင်းသားတော်တော်လေးမစင်ပြောပြလို့အဲ့စကားလေးကြားလိုက်ရအောင်ငါလေးဒေါသထွက်လိုက်တာသိလားဦးချေတော်လည်းကိုမင်းကအရင်မုန်းတာပဲဟဲ့လက်ချမယ်ပြောတာမုန်းစရာလားကောင်းပါပြောတာပဲဟောက်ပြီးတော့တခြားလည်းမဟုတ်ဘူး Hi boss Hi boss မကလို့ဘီလီယံနာပဲဖြစ်ဖြစ်သူ့ဘာသာသူကတိပေါ့မလောက်ပဲချမ်းသာချမ်းသာလောကမှာငွေပေးရင်ဘာမှဆိုရတယ်လို့ထင်နေတာကမုန်းတာนี่ไอ้ตัวเนี่ยตะผัดตาจีขึ้นนี่พี่เนี่ยป่าวเห็นตูโลจินน่ะย่ามั้ยรู้ทีนี่อ่ะไอ้ห่าวะง่าอูทีนได้อ่ะเว้ยเนี่ยแหละห่าตู้เย็นเนี่ยตะเกียงเปลี่ยนรู้เนี่ยอ๋อไม่ขึ้นไหนอูล่ะตั้วซะมาตู้เย็นเนี่ยง่าเย็นเลยซินน่ะจีอูเลยตู้อันเนี่ยตะเกียงตาตึกขาชื่อเลยส่วนดีเกษาเบยเปียวมาคู่รอฮึชับชิเอ๊ะไอ้หลูอะเสกกูไม่แน่กว่าเฟนนี่กูย่าโจ้ซ่าเลยสุเรยอ่ะนี่กูตะเกียงใจอยู่นี่มาบ่ใจไม่เชื่อไงไม่เชื่อซะแต่ว่ามันရှိတာပဲဟောက်นี่လက်ခံမို့တင်းနေတော့ငင်းပြောတော့ຫນွေလိုက်တာငါကတော့သူ့ကိုလက်ခံလိုက်ရင်တော်စလက်ကငေါ့ငွေမဲ့တဲ့မိန်းမလို့အသက်လုံးထင်သွားမှာပေါ့ဟင်းနေမိလေအသက်ကြီးပြီဟာသူစစ်စစ်ရဲ့နေသွားမှာနဲ့သူ့ကျမ်းမာရေထက်ပြအောင်မလီဦးနော်ကိုယ်တော့ကိုတော့အဲ့ကိုတော့ဘာပြဆရာတော်တော်ဖိုင်တပင်ကြောက်တော့နေရမလို့ဘာပြနေဆရာပြည်သာဖိုင်ကွာပြည်သာဖိုင်ဟိုအဲ့တော့ကျွန်တော်မသိမင်းတော့လည်းလုံးဆိုရတယ်ဘာမင်းနေဘာမှမသိရကြက်သွားတော့သွားတော့ဟဲ့ကိုတော့အေးချင်ပါဘာဖြစ်ကိုတော့
二鬼，你让我们平平流流的中马哈子前推。啥？啊，不知道。不知道，那不知道。嘿，啊，开门啊！当然不知道。不知道，老三。好，快拿快递开门。你说了，你自己要骗我了。别去！你提我微信，你不帮我骂你吧？来，还没帮我？啊，真的没提你。哎，啊，没说最近不帮我了，没有提了，把钱没提了，把钱。我们没洗了。哎哎，我我洗洗吧，洗吧。嗯，别多话，多了多了多，别多了，把烟弄灭了。我哩，真的提了，谁要表我们了？给表了，把提了呢？哦，谁要？哦，刚才卡里亚真是，我是要碰死我的先。哎，你不要跟他提呀！哎，妈的，不要干，不要被别人玩没戏，就真的当没事。哎，好没事。妈妈，妈妈，妈妈，妈妈。妈妈，妈妈。乌兰，干嘛别别别？妈妈，干嘛啥子？不啥子乌兰，乌兰要过来看你。啊！后悔那也弄伢的，他没找我亲手弄。给，都阿弟家一大个，喏，你拿个啥了？我不要给，随便买。这边啥都来帮，沙发上是的，别问了没呀？我记得那个姑娘当时他们就六年了，姑娘，哎，那么六年，穷苦也不多呢。嗯，别人家六年去搞那个钱，我出的，其实说了，我也不看看，我现在那生活呀，我也吃着你的穷。哎，给，啥了？啥的？好，好爷，看你家的，没事不啦？没事吧，我这大阿妈妈的是。你看一个客户，你这样公司呀，那明天买点肉出来呀？嗯，哎呀，好给你了，你你还吃有什么家的？后来嘛，你也也别买了，做一个玩，就是第一台几年听的啊，就是还六年，再一年也别看了。可能别六年了。有钱人，人家不是没嘛，人家去外面表嘛。啊，人家出小比他人，有钱嘛，吃饭的嘛。嗯，他比你，哪里嘛？嘛的，阿姑来了，陪的，嗯，那咱们这趟来，我们来哪个屋边？对，就定高，要啥？对，出了个小白嘛，过去了，两个姐妹，两个怎么说？我阿妹，弟阿妹。哦，你有。我还没提还没成，哥，我这裤子里不凉快，俺妈你家这个风扇被别了。啊，好吧，我裤子里没有。哎呦，这让我们这样的。你啥时候把我们做这么那片？怎么的？不是，这都干嘛了？我今阿干啥了？嗯？没啥了，那我怎么啥？好了。哎，你好，好好，好的。哎，好的，好的，嗯。嗯，没嘛，准备工作，准备咋的啊？
လို့ပြောပြတာပြောမှုမှာဖြစ်စရာဟုတ်ပြောနေလို့အဝါမပြောဘူးပေါ့လေဟိုကျွန်တော်မင်းရဲ့အဲ့အဝါကိစ္စကိုသူဘာပြောလဲငင်းသလားဟုတ်ငင်းတော့ငင်းပါဘူးဆရာစဉ်းစားပါရစေဦးနဲ့ဟုတ်ပြီကျွန်တော်လူချင်းနဲ့အဲ့ဒါကျွန်တော်လူချင်းနဲ့ကျွန်တော်ကသူချစ်စေတော့ကောင်းရအောင်လို့ဒီခဏနားလိုက်ပါလားရှင်စပါပါလေကွာဒီမှာအနာကတော့မရသူနားခိုင်းတယ်ဒါခဏနားယူလိုက်သက်သာပေါ်မှာဒါဆိုလည်းသမီးနိုင်မိမယ်နဲ့ဖေနိုင်ပါနဲ့သမီးရဲ့အနေအမေရှိပါတယ်သမီးလေးစားသွားချက်ရပါရဲ့ဖေရဲ့စားပေးသမီးသွားစားချက်ပို့ပေးပြလိုက်နော်ဟုတ်ပါဘူးအမေစားတတ်တဲ့ကောင်အစားမရှိတော့ပြေးသွားပြီ။ဘာများခင်ဒုက္ခရောက်နေပြီ။သူကတက္ကနီနေနေပါစေကိုယ်။ဒါဒရုန်းနဲ့ဒီတိတ်အန်းကိုကျွန်တော်အပီးပိုင်ဝယ်ထားတဲ့စာချုပ်။ကျွန်တော်တို့နေထိုင်နေပတ်သက်ပြီးဘာမှပြူရမလို့တော့ဘူး။တပုတ်လူတိုင်းရှိတဲ့ချင်းတော့ပြော။ကျွန်တော်ဘာမှအားလားချင်ဘူး။ဘုဘွားဘုပ္ပေပြည်စုံပါပြည်စုံပါဘယ်လိုလဲပြင်ပုံတောင်ပူးနေပါသေးတယ်သူချောချောနေကျမဒီတိုက်ခန်းကအမေကျမ်းမာရဲ့ကျမ်းမာဘလွဲ့တာလို့စွမိတ်တွေတက်လာလုံးဝလုံချင်တာမဟုတ်အင်းတင်ရတယ်ပွဲသူချောချောလိုက်စေတနာကိုခုလိုဆွဲလာလိုက်တော့အာနာစင်ဖြစ်နေတာပေါ့မြင်ရတယ်တော့အတိအကျမရှိပါဘူးအခုလိုလက်ခံတာဝင်ကျွန်တော်ဝမ်းသာကြည်နန်းတာไก่ขัดตําบ่เลยเน้นมาหมดดีแล้วเนี่ยปะสานนี่จม้าบลูชาสั่นไม่รู้มีไม่รู้ด่าเมตตาสินนาตะตะเนี่ยกูนี่ล่ะจะรู้กูนี่ได้รู้บาอคุณยี้มาเลยเปลี่ยนไปเสียไม่รู้หรอกไอ้ด้วยมินูบาใส่นอกเสียมาเลยไม่ผิดสิจริงถูกป่ะပြာကြီးကျောင်းဆောက်ကိုခုပြလိုက်တဲ့မိကွက်ကအဲ့ဒီမိကွက်ပဲတည်းတမီးကဦးကျော်ကျော်လက်ရှိကဘာကူနေမှမလို့ချင်ပါဘူးလေ။ဒီကကူနေလို့ချင်မှတမီးရဲ့။ဒါပေမဲ့တမီးကတမ်းမြောက်ကိုတဲလို့ပြင်းပြင်းထန်ထန်နဲ့ဆိုက်ကောင်းကြီးဒီဆုံးကစားပြီးလာတဲ့ချင်းချင်းချင်းရဲ့ချင်းချင်းကိုမှလိုလို့ရတယ်။ခုဆောင်နေစရာကဘူးအဖေကိုရေးစိုးပြီးဆောက်နေတာတမီးရဲ့။ဒီကောင်းကင်ရေးဆက်သွင်းချခုညစာပြေးနေမှာကြောင်ရပူနေတာပါနေစာတို့ခေါ်ပြီးချက်တောင်းရှာမှာတမီးကိုကြည့်ကြလားကခင်ဗျားတို့ကသူစီချင်းနဲ့စေတနာတက်တက်ပါလားတဲ့သူနဲ့လက်ထပ်ဖို့နဲ့ဘာမှမဆိုင်ပါဘူးအမေတဘောပြောရရင်
့ဦးကျော်ကျော်လက်ကိုတမီးလက်ထပ်တင်တယ်လို့အမေထင်တယ်။ဦးကျော်ကျော်လက်ကိုတမီးလက်ထပ်ရင်မေစိတ်ချမ်းသာမှာလား။အိုးအမေစိတ်ချမ်းသာလို့ပြောနေတာမဟုတ်ဘူးတမီး။ဦးကျော်ကျော်လက်ကစေတနာချက်တယ်၊စိတ်ထားဖြူစင်တယ်။တမီးကညံ့လို့တမီးတဲလုံးအားကိုးလို့တယောက်ချားကောင်းတင်တာ။နောက်တမီးအရင်တောင်ဦးမပဲခမပေါ့တမီး။အဲ့ကြောင့်အမေပြောနေတာ။ဒီမမေမေဖြစ်စီချင်တာဖြစ်ရမှာနော်။ဟလာအရွှေနန်းတော့စောက်လို့ရပါလားအေးညီလေးဟောလေအဲ့မှာအင်ဂျင်နီယာချုပ်ဦးမွန်းနဲ့အခုစကားတစ်စိတ်လောက်ပြောချင်လို့ခေါ်ပြီးနေမှာအေးအေးရုပ်ပြုအေးဟယ်လိုအမိုးလာဟဲ့ငါပါကွာကြော်ကြော်လက်ပါအေးငါ့ကိုလို့တခုလောက်ကူညွှန်းရအောင်ဘုမငါ့အတော်တယောက်ကွာဖုံးရင်းကြောင်းတွေဇရက်တစ်စောင်လူချင်လို့တဲ့အဲ့ဒါစောက်လို့ရေးကိစ္စမင်းမယ်အစားဆုံးကောက်နေပူချီပြီးလုပ်ပြီးသားမဟုတ်ဟမ်အဲ့မင်းငါတော့ဒီသွားလိုက်လေကွာလူလူချင်းတဲ့ပုံနဲ့ပြောပြလိမ့်မယ်မင်းဟေးအော်အဲ့ဒါကိုကန်းလှုပ်ပေးလိုက်မယ်ဟမ်ဟာโอเค thank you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  အေးဟုတ်ပြီကျော်နေဒီလဲ့ရုံလေကွာအေးဒါလေးလားအေးအေးဟုတ်ပြီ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 ကိုယ်ကချစ်ချင်ဆိုရင်ကဘူတင်းညောမင်းကဘူမုံနေနေမုံနေနေမင်းညို့မရရအောင်ဒီလိုဆုံးပြီးစိတ်နာနေတာဟုတ်ပြီမင်းညို့ကိုလက်ထပ်ဖို့ပြန်စမ်းဘောတွင်ပြောဘူးကိုကျော်လာကျွန်မတဘောမတူလို့မရအောင်လှောက်ထားခဲ့ပြီပဲဘောတွင်မင်းညို့ရိုင်းပိုင်စမ်းစမ်းအဲ့ဒါအဲ့ဒါအတားကြီးလို့ပေါ့ဘယ်လိုစသော်လဲမစသော်ပါဘူးဟိုသိချင်တယ်ဒါပေမဲ့မင်းနဲ့ကိုယ်တွင်းရမယ့်ဒီစားကိုသိနေတယ်ဘယ်လိုရှာယူပိုင်ဆိုင်နေနေထူတာလဲဒီမျိုးချစ်လို့ညံ့လို့တွေ့တာလေအဖွဲနေတယ်ဒီကဘူးနေနေမြေရန်တိတ်ထားခြင်းကျင်းပါလိဂျပန်ဆလာကြီးကြီးနေနေညို့ဒီအဲ့စားကြည့်ဟမ်တပြည့်မင်းတို့ဘာစားကြည့်မွေးငါကျေကောဘီအဲ့ဆိုမွေးငါသွားစားဟမ်မင်းညို့မွေးငါစားလမ်းမေးမွေးငါစားနော်ချက်ရတယ်ရတယ်စိုက်ပြစားစားလမ်းမေးပါမယ်စားတာလမ်းကလေးကောင်းမှာစားတာကိုယ်လိုက်စားแกดินิกดินเนี่ยตลอดโบ้เสียชิบาเปียวมึงเลยจ่อเลยเยี้ยจิโดล่ะอย่ามาว่ะจี้ตะมาบัวเนี่ยจี้อยู่เยี้ยจิได้เคสอ่ะฮะถ้าซวยတော့อ่ะลีๆแม้มาอยู่รวมเลยเคสทีเนี่ยหุล่ะลีๆฮ่าเตี้ยบ่ล่ะฮะงัดดูเตาะบ่ล่ะเอออาจารย์มีย่านี่เนี่ยดูเยอะตลอดอ่ะลีๆย่าเลยจี้ตัวดูดีมีอีมีตัวดูดีติอีเด้ก้าวเด้ก้าวเด้ลีๆลีๆแม้มาแม้ๆอยู่ดิโปก้าวเลยအာဘာဖြစ်လဲဟာလေးလေးရလေလေးလေးရအရင်ယူပြီးတော်တော်ကနောက်မှယူတော့ပိုကောင်းတော့လေးလေးရတော့ကြာနေလေးလေးရမယူပါသေးဘူးတော်တော်ကအရင်ယူလိုက်တယ်ဆိုရင်ဘယ်ကောင်းလဲလေးလေးရလည်းနောက်ပါချိကကြော်တယ်လို့ဖြစ်နေပါဦးစီစဉ်ငယ်တိုင်းဒါလို့မင်းအတွက်ပူစင်ပြေးသွားတာပေါ့ဒါနဲ့လေးလေးမမေးမှာပဲရတယ်လေးလေးတို့ကုမ္ပဏီက stop ကြောက်တယ်ကြောက်ကချော်လာနာမည်ရောဘယ်လိုခေါ်လဲမင်းညိုးတဲ့နာမည်ဘာသာသမီးအတီရောက်တယ်ဗျာ။ဒါနဲ့ကမင်းရလဲလမ်းလေးစား။ဘင်းလို့ရှိရောရောက်တာ။ဒီတော့ရဲ့။အင်းချွေးနေမယ်မင်းချွေးလေ။သွားပြီးကျင်းလို့။ဒီမှာနာမည်လည်းတူတာမဟုတ်ဘူး။မရုပ်လဲကြည့်ကြည့်ရော။နော်တပုံစံနဲ့ပဲ။ဟာတူတူညူးမလား။ဟင်တူရမလား။ဟုတ်ပြီ။ဟုတ်ပြီ။တမဲတမဲဘာဟဲ့တမ
ဒီမှာလေးလေးကိုဒီလေးပြန်ချစ်ပါဘူး။ဒါကမချစ်လို့ပဲရမလဲ။ချစ်ကိုချစ်ရမယ်။မချစ်လည်းချစ်အောင်လုပ်ရမယ်။တော်တော်ဒီတစ်ခါမှမဟုတ်ဘူးလေ။တနည်းနည်းတော့လေးလေးကိုပြန်ချစ်လာ။တနည်းနည်းတော့ချစ်ရနော်အဖေ။ပြန်ချစ်လာမယ်။ခင်ဗျာဝင်နေ။
လေးတော့လေနော်不是我想他吧哦。嗯。嗯，就没想写对了。你一般嘛，你跟你。就这段人，哎呀，没。啊，就那某个我表妹，像我表他的，这平时得到多嘛的，还是多了。就去年就对他的姑爷。嗯，反正没有吧，就的，爸妈谁在家里啊？叫我们去。下午也不来，高妈妈妈嘞。秋梅她有啥屁吧？梅，秋梅洗了来请假，我怕冷嘞。嗯，我没办法出来，哎，这个我们没办法。秋梅洗了，我出来屁股，哥们追问我，你们在业务呢？什么时候路被批判来过嘞？秋表要的贵哪多吗？秋梅洗了来请假。出来再看，你们家多少点？你们家五。秋夕的卡在里面，我那他一脑皮真皮大。啊。出来我自己的，我还想过了呢。秋季的外国人。耶。你那边弄哪家的？没多少钱，都是你爹抽的，是吧？那他不要那么贵的，俺这酒保没票票的，我票的。这，这都屋里都断了，兄弟啊，美女不是这种，那叫美女要来，今天嘛，美女在帮你们洗洗洗。好的，兄弟啊，俺这酒。俺那小姐呢？比白都不来一点，你爸那么黑，你那么胖，你又要不来，谁能行？谁谁行？如果俺聊到哪里不高嘛的这里呀？哎，明天咱们到那个新疆上边的路基州奥面多少米？嗯。你那是要嘛？你撇多没呗？多里都你要加多，你要当卑微呀了？不然我们把谁家搞？我们要开是？哎，哪哪年年年来了？吃也表也给啥了？这么大我也没他来。好的，没办法了，没了，没这么有完没完啥？你？你要搞人了，我听。谁叫人家带出来的？嗯，我来弄的。阿妹，是你来，你不要买的多。嗯，你别的苦别找上来。嗯，好干的，这边按着打出来，你要注意。那人，别。什么？谁要烧炭？阿弥陀佛，记住心意，娘，我怕你。你那边出来叫来呗，我说吧，哎，你那边就出来。嘿嘿嘿，你那边前面多的是那个，就那二楼，今天过啥？零零散散有空余，光不了就没事嘛，对吧？没有，多少天嘛，六年多少多少，干脆弄弄光了，别的，得用不着呢，喏，走。
မင်းကတော့လည်းငယ်နေနေလေအန်တီလေးကိုခေါ်နေတယ်မျိုးမျိုးတော့ရဲ့မမကြီးပြည်ပါပြောပါတာလေလေးရလေနောက်ဆိုရင်လေးလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တော်တော်သွားပါလေအန်တီလေးလို့ခေါ်တာကိုကောင်းတယ်ထင်တယ်ကဲဟုတ်ပြီဟုတ်တယ်နော်အန်တီလေးဟုတ်ပြီဒီတော့လာထဲတော့အော်ငါမကြည့်ရသေးဘူးဟုတ်လားတော့ဘုရားတော့ဒါမင်းဘုရားစီမံကြီးဘင်းဝီရဘုရားလည်းလွယ်တာဟုတ်လားဒီဖာမှာလည်းလွယ်တာဟာဘာမှမင်းယူချီဘူးချီဘူးအောက်ဆက်ဆလာကစ်စက်ရေခဲတက်တာခါပါနေနေကျွန်တော်ပြောချင်တယ်။အဲ့ဒါအင်ဂျင်နီယာကိုလည်းပြီးရင်ပြောရမယ်။သူရှိသူရှိနေတယ်လောက်ပြတ်ကြတယ်။ဘယ်ကနေလဲဆက်နေတာ။ကဘောရောက။ဟမ်။ကျွန်တော်အဲ့လိုခေါ်စမ်းနာမှမရှိဘူး။မင်းညိုရင်မင်းညိုလေးကိုတန်ဘိုးမပြတ်နိုင်အောင်မြန်တော့ရ။ဖော်မပြတ်နိုင်အောင်မချစ်ချင်တော်ကုန်ချင်တယ်လေမင်းလည်းပြင်ရရင်ဇာတ်ပုံကအဲ့လိုမျိုးမျိုးဒီညို့ဖွဲ့ချစ်တော့ပိုင်ဆိုင်နေလားအဲ့ပိုင်ဆိုင်နေတယ်ဒါနဲ့ချိုင်းခဏကိုပဲပိုင်ချစ်ကိုတော့ဘာမှမပိုင်ဘူးဘယ်ဆိုသားမလဲတော့တော့မဖြစ်နိုင်ပါဘူးရှင်မဖြစ်သေးရပဲရှိသေးတယ်ဘာလဲတော့ခင်ဗျားကိုပြစေရရှိဘင်းကြီးကိုစဉ်းကြီးအောင်လုပ်ပါနဲ့ဘင်းကြီးတောင်းပန်ပါလေခင်ဗျားကစဉ်းကြီးစရာလည်းမရှိဘူးခင်ဗျားကိုစဉ်းကြီးအောင်လုပ်မယ်လို့ကျွန်တော်ကလေးရခင်ဗျားပြည့်စုံချမ်းသာထားပြီပဲ။ခင်ဗျားကဘာမှစိတ်နေစရာမရှိဘူး။တော့မင်းကိုစိတ်ချမ်းသာထားနေတယ်။ဘာမှစိတ်ညံလို့နေရမယ်။ဘာမှတော့ဒါပေမဲ့ခုချင်တော့ပြမယ်ဟော။ခဏလေးလှမ်းကြည့်ဟုတ်လိုက်ကြပါဦး။အဲ့ဒါတော့ပေါ်ကြမသိလေ။ဘယ်လိုစတိုကန်ရဲ့ပြန်ပါအဲ့ဒါလေးလေးကြိုရဲ့စနေตัวนี้ชมวยได้ตลอดไอ้ที่ชื่อปุ๊บไปเสียงโหรไอ้ที่ชื่อปุ๊บไอ้นี่ลงมาชิกิกูกระหน้าปุ๊บอ่ะไอ้นี่ชื่อปุ๊บเนี่ยเนี่ยมาတဲ့ဦးလိုက်ရောကျမရဲ့တော့အန်တီတို့အန်တီတို့ကမှမြင်တဲ့အတိုင်းပဲလေတမန်တော်ဘဝကမြင်နိုင်တယ်ဆုံးဘယ်လိုစိတ်မတော်ဖြစ်လဲဗျာဟုတ်ပါရဲ့ဘုမမြင်ရတဲ့ဒီစိတ်ကောင်းတာစိတ်မကောင်းဘူးဟာခင်ဗျာဒီမျိုးဘုမလားအော်ကျွန်တော်ဝမ်းသာတယ်ထင်ပြီလားဟုတ်ကဲ့ရှိပါတယ်။ဒေးမရှိနိုင်တော့မင်းရောလည်းဝမ်းသာပါနဲ့။ဒီနေ့ရေရှင်တွေကကျုပ်ရဲ့အတော်အန်တီချိုခမည်းတော်ကံထုတ်ခဲ့တာလေ။တော်ရင်ဆိုင်မားနေနော်။အရင်ကစားပြီးမားခဲ့တယ်။တ
ดาซุยขะเหมียวบ่ทาเลยอ๋อนี่เลิกไปแล้วซะเลยตะเนกันนี่แหละไอ้ห่านี่ป้าแล้วว่ะจ้องจ่อยะติ๋งๆเว้ยดาเดียวไข่ได้ลวกทาล่ะเมียวไอ้ออกฉิมเลยเฮ้ยฮ่าๆจ้องเทมะเตมูขะเหมียวโหเจ๋งจี้โหจ้องม้าเนี่ยล่ะขะเหมียวโหยินว่าจ้องมิ้วซั่วตัดมาเลยล้อมอ่ะไม่ติดแกอูงาดาเตียลงมาเนาะไต่จุนล่ะเนาะขะเหมียวจ้องไปบ่ลงไม่ใส่ เดี๋ยวบอกดิเจ้ากูเลี้ยวถ้าชวนให้เจ้าอยู่เจ้ากูก้องใจอยู่มาแล้วนะนี่สกายเย็ดแต่เย็ดป้าไปเนาะเอาบอกดิเจ้ากูเลี้ยวนี่ห่ามายาจ่อไปแล้วนี่พันท่าไหนไปป้าไม่เที่ยวเนี่ยไม่เที่ยวไม่เที่ยวเนี่ยไม่เที่ยวอ่ะ โอเคโอเคสิบาทจอมีอยู่แล้วเนี่ยพอดีมาลีลีอ่ะพุ่งลงมาเลยอ๋อลีลีอยู่ตีตาตาเนี่ยจ้องจ้องนี่ก้มใจอย่าเอาเนาะฮึเนาะ อุจจาระไปเนี่ยไม่ช่วยเปล่าเนี่ยพี่ซีนะอุจจาระแกอึ้งพี่ซีอภิพี่ซีบ่ครับอืมไอ้อุซีนี่อารมณ์หลุดล่องไปหมดด้วยจนอารมณ์อเส้นนี้ขึ้นไปครับเฮ้ยโหจนกูหลู่อมวยด้วยไปเฉยมาจนสึกกับปกติมันจะก้าวหมู่เลยสุดแล้วจ้องเสียวก็เสียวเลยทุกข์กันเจ็บดีไปรู้ดิอ่ะฮะไม่รู้บ่ครับไม่รู้บ่ครับ ผมจะรู้ใช่ไหมเราทีไม่รู้ว่าอู้เฮ้ยไม่ดีเลยจ้ะกูไม่ได้ท้องเนี่ยจ้ะบุ้ยไข่งอจ้ะบอกว่าอู้ถ้าก็อุจจาระกับเกลือดาเว้ยโหจ้ะรู้ฟรีควอนเซนส์เพียงปี้ดาบาเว้ยอู้เลยจ้ะเนี่ยคันลงปี้ดาบาอุจจาระกันเนี่ยอ่ะอสวยปี้ดาเลยโหเฮ้ยจี้อ่ะจี้นี่จี้อ่ะจ้ะว่ามีอยู่ยังสิตัวชื่อน่ะสิไข่งอบุ้งบุ้งเนี่ยฮะกูก็เลยเนี่ยหอบไป จะเอาอาวุธสิ่งนี้ไปเจ้าหน้าที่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 ไปเจ้าหน้
နိုင်ဘူးလားပြောနိုင်တော့ဘောတော်ရဲ့ဘူးတော်တော်မှမပြရတယ်ဟိုမင်းညာငွေတွေကိုမှတ်ပြီးတော့လေးလေးကိုလက်ထက်တာမဖြစ်နိုင်ဘူးလားလေးလေးရာဟာသူကမဖြစ်နိုင်တာသူကဘယ်ရောက်ကြလို့မှစိတ်ဝင်စားတာမဟုတ်ဘူးဒီခုံလို့ဒီတော့မှတ်တာမဟုတ်ဘူးဟုတ်တော်တော်စဉ်းစားနေတာမင်းညာကငွေတွေမှတ်ပြီးတော့လေးလေးကိုလက်ထက်ခဲ့တာဆိုရင်တော်တဲ့ချိုင်လေးလေးရေရှိမှာဒုက္ခရောက်မှာစိုးလို့ပါလေလေးရလေမပြောတော့ပါတို့ရေပြစ်ပူလေးရေမောဒါတက်ပြီးလာလေဘာမှမစားသေးဘူးနည်းနည်းပညာရင်ပစ္စည်းဥစ္စာရင်တွဲတော့မင်းဆိုအစောလုံးလာလေလေးနောက်တုံကြတယ်လေလေးရဖြစ်နေလက်မထက်ခင်ရအခုတွဲပြီးကြီးဘာမှမရှိဘူးဆိုလေပြီးလာလေလေးလားမင်းပြောတဲ့အတိုင်းဆိုရင်မင်းတို့အတော်လောဘကြီးတာပေါ့ကွာကြီးတာပေါ့ကွာသူတို့ကလည်းစင်းရအောင်ပြီးတော့ဝေးဆိုတာလည်းတဲစီကြိုက်ပဲဟုတ်တော့ပေါ့လူချင်းပါပေါ့အာလူချင်းတော့ငါမပြောဘူးလေးလေးကသူ့အနေနဲ့သူ့အတူရှာထားတဲ့သူ့ပစ္စည်းတွေခြိုက်တဲ့လူကိုခြိုက်တယ်လို့ပြောလို့ရတယ်ဘာလို့လဲအမွေခွဲပေးပြီးသွားရွေးကွာချောင်းမှုပေါ့ဒါမဲ့အချိန်နဲ့ကြာရင်ကျင်းလေးနဲ့ဒုက္ခရောက်မှာမှာစိုးရရတယ်။အဲ့ဒါလည်းဟုတ်တာပဲ။ကျင်းလေးကငါကျေးဇူးရှင်။ကျင်းလေးကငါအကာအကွယ်ပေးဖို့လိုလားကြီးကွာ။လိုတယ်မလားတကယ်လဲ။ဟုတ်တယ်အဲ့ဒါလည်းလိုတယ်။အဲ့ဆောင်ကမင်းရှီကအကူအညီတောင်းလာပေါ့။မင်းကအကူအညီတောင်းလာမှတော့ငါပေးရမှာပေါ့ကွာ။ဒါပေမဲ့မင်းရဲ့အစီအစဉ်ကပြပြဖြစ်ပါမလား။မင်းတို့ကတော့လိုက်ပါမလား။ဘာမှမဖြစ်ဘူး။ဘာမှလည်းအခက်အခဲမရှိဘူး။ငါပြောတဲ့အတိုင်းသာလုပ်ဖို့။နော်။တောင်းပြီလေ။ကောင်းတယ်ဖော်လိုက်ကြတာဒ
ီပစ္စည်းဥစ္စာတွေဘာတစ်ခုမှမပေးပါနဲ့ဦးကျော်လည်းဒီမှာလုံးလည်းမလုံးချင်ဘူးလည်းမခံနိုင်ဘူးအဲ့ဒီလိုလည်းမင်းညိုနေတယ်ကိုဘမိတာလည်းပြီးတာပဲကျွန်မကမလုံးချင်တာဟောတယ်လည်းကိုပြောကိုဘအခြေတည်မင်းညိုတည်နေချင်တယ်ကိုဘစီးတဲ့ဥစ္စာပစ္စည်းတွေမင်းညိုနေချစ်တယ်ဆိုတာကိုမတက်တည်ပြချင်တယ်တော့ဘာလို့ပြရမလဲပြေးချပြီးပြီဘာလဲဘလို့ပဲတက်တည်ပြပြကျမဘက်ကတော့ဘယ်တော့မှမပြောင်းလဲဒီတိုင်းမှာကိုကိုစီးတဲ့ဥစ္စာပစ္စည်းတွေမကောင်းဘူးငင်းညူခြင်းနေကိုကိုရင်ထဲကတွင်းလို့ဖောက်နေတယ်ငင်းညူနေစမ်းကြည့်စမ်းကြည့်မလို့ပါဘူးကျမမှဥကြော်လောက်နေချစ်တယ်ခါပါလို့ပြောနေတယ်ဥကြော်လိုက်ကြောက်လိမ့်မယ်ကျမကိုပါပေးပါဟုတ်ကဲ့။အစ်မတော့ဘယ်တော့မှပြောနေ။ဘယ်ညို့ယူတယ်ကွာဘူးမဟုတ်ဘူး။တသက်လုံးလည်းကွာမပေးနိုင်ဘူး။ကွာမပေးလို့ဆိုရင်ကျမကဘာတတ်နိုင်လဲ။ဒါမဲ့အဲ့လိုလည်းကျမကဥကျော်ကျော်လည်းချစ်တယ်တင်မုန်းအောင်လုပ်မှာ။ကျမညို့ကဘုဘုံနည်းနည်းလေးတော့မြေတားမထားနိုင်ဘူးလား။ကျမမှချစ်တယ်ရှိရဲ့။我现在就是没另外记得我姓吴叔你也是高铁老师啊是你对我来给咱打完某人给你了好吧给不去就来我还没看我手的妈妈都不要我的你回来ကျမဒီနေ့ဒေါ်မဆင်းတော့ဝင်သွားချင်တာ။တော်တယ်ကိုလည်းဝင်မလား။မင်းနဲ့မှတည့်ပြန်မယ်။ဟမ်။ကိုဘသာကိုလည်းလည်းသွားချင်တယ်။လူမမခေါ်ချင်ဘူး။အဲ့ဒါဆိုပေါ့ဘူး။ကိုမညာချင်အိမ်မှာနော်။ခါနေ။ညာတော့မပြီးပါနဲ့မိကြီးရဲ့။ညနေကိုလာကြုံမယ်လေ။နော်။ဟေ့ကျော်လာ။နင်။ကျွန်တော်ပြောင်းမယ်။အေးကပြန်ဘာကျွန်တော်ပြောပြန်ရှိတယ်။ကြားလိုက်ကြည့်။အဲရမ်းကတော့ပြောလို့မကောင်းဘူး။ဘူတမီယာယာ။ဟောဘူဆိုင်တော့ပြောရင်ကောင်းမယ်လေ။ဘာအကြောင်းပြောမှာလဲ။တော်စင်တဲ့အကြောင်းလေးနဲ့အရင်ကြည့်တယ်။ငင်းငိုတီထားတဲ့ကိစ္စကိုပြောပြမှာ။ဒါ။တော်မလဲ我还没有人要你不去要你要不要去我给你倒吧没有那就不要拉了应该我也是没听到的所以说表面跟他一直拿了今天我还没有今天我表面跟他电影一起一见的那里你好我也是要熬夜你看我就把那个你看那这是有三件两个的你看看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 
ဘာချင်းကကတော့ရောပြီဆရာတင်ဟိုကဘာကွာမေကတော့ရော这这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 这到了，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 你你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 你姑姑今天有来，你就问几岁今天？姑姑那龙啊，一样不浪费嘞。不浪不，也得到了了。啊，我不会讲你了，我不会讲你了。那爸爸有地啊？你有气了？你有带气了？气了了。怎么爱情没有了？现在怎么难闹些呢？闹些吧，闹些，气就完了，我的耶，闹些啥好不？这种这种这种吧，你用的嘞？哎呦，现在，现在嘞，对咱们牛奶的，鼓励。明天没有提干奶奶，不老奶奶，弄点看奶奶。哎呀，怕不着的，没问题。对喽，没有六，得七喽。姑得去玩了，姑得去了，去。起码老人家看他们几个人了，再嘛就其他干嘛应该回来么？起码俺老收钱得嘛，我讲了。收钱啊，我讲没有的耶，谁没钱啊？没有的有谁没钱？谁没钱？起码八六年的嘞。八六年的姑不要紧嘛，姑姑啊。我什么家务做啊？我工地来弄些嘛，哎，我麻将不管，这苦力工地也多家五米牛的，好好年年的，哎，米牛一年得过什么钱啊？爸妈什么钱也行。嗯。对，米牛比多的也行，姑姑不要，喏，姑姑要嘛，不老些，记得给啥呗？新年新年，哎，给啥？给米牛多点的来不会没？我就叫来没办，这把别那么多要收入来了。好的，姑姑们保证，美女，白妈妈多少钱？这妈也是我担保五角的，今天又来见到了老卡的面。哈哈哈，美女来也是担保不？今天又来见到我。嗯，平南人美女的姑姑面是要过得十根嘛，没花几斤，姑姑那么的不花，没花免息你几斤呢？见到我们姑姑没有？美女多少人？姑得他们敢吃的？哎，老弟，他叫美女弟那样的比较，姑姑们把他陪那么多。他得他妹妹的呀，奶姐没瞧上了嘞。啊，奶姐哪来不服？瞧上了来不服？美女漂漂亮亮的样，姑姑就在他的里地嘛，美女把留下来，给留了表。美女虽然让姑阿龙死人的面，表。
ပါလို့လေဦးကျော်ကျော်လာတကယ်အတကြီးရလို့ရမင်းညိုပါပြည့်ပြည့်ကိုမနာဘူးမင်းညိုပါလို့ကိုခွင့်ထုတ်တာလေဒီနေ့ဒီချိန်ချိန်မှာကိုကိုရဲ့မေတ္တာတရားကိုမင်းညိုနားလည်အောင်ပါအဲ့နေ့ကတော့မှရောက်မလားကျမဦးကျော်ကျော်လာမချစ်ရမယ်မကောင်းမုန်းတယ်အယမ်းမုန်းတယ်ဒေါသနဲ့ပြောတယ်ဆိုတာကိုကိုသိတယ်ကိုကိုနားလေဒါပေမဲ့ယင်ထဲမှာဖြစ်တည်နေတဲ့မေတ္တာအမတူကိုမင်းတို့ဘလို့ဒေါသအမုန်းထဲမှာချီဖြစ်လို့မရနိုင်ဘူးဟိုကျုံးတော့ဟမ်ကျုံးတော့မလားဘာလို့လဲရှိလို့ထားထားဝင်လာရတယ်ပြောစရာရှိပြောစရာရှိရင်ပြောပြအောင်လေဟာလေခင်ဗျားကကြုတ်ကိုမရောဘူးလားစိတ်ချတာလက်ဖြားမပြောနဲ့ခြေပြားနေတော့မတူဘူးတကယ်လို့ဒီမှာတော့ခင်ဗျားလေစနီးနေရတယောက်ရဲ့ညီအောင်ရောက်အောင်ရှင်းပြရအောင်ဤစစ်စင်ကြုတ်ကိုလေခင်ဗျားနေရနေဆက်စိတ်ဆင်းရအောင်လုပ်ညမှာလုပ်နေမယ်။ဟုတ်မှတက်လို့။ဒီညာရှိမိစေ။ညတာရင်နေစေ။ခင်ဗျားကတော့ပြန်မှာ။ဒီနေ့ရှိတဲ့တာ။ဖေးစိတ်စည်းရင်း။ဒီတန်းမိမိလေးမှာစာရစီမရှိဘူး။ဒီမှာတော့မင်းတို့ကဒီထားဘောကနေရတာပဲသူ့မတန်ဒီကနေဘာဖြစ်လာလဲဘာတောက်လာလဲမင်းတို့မသိဘူးမင်းတို့ကြောင့်လို့မင်းတို့လည်းစားတယ်တော့ဦးလေးမှလည်းမင်းတို့သူ့မျက်စိအောက်ကပြောင်းမခံနိုင်ဖြစ်နေတာမင်းတို့မတတ်နိုင်ဘူးဘာလို့ခင်ဗျာကျုပ်လေးလေးမာယာကျုပ်ဝင်မိပန်းလာနိုင်ပြီလေးလေးရတယ်ဒီညာကိုပေါင်းပြီးတော့ခင်ဗျားကိုယူပြီးတော့ပါးချင်းပါးပြီးအခုစိတ်ဆင်းရဲနေရဒါဆိုလည်းအလွယ်လေးလေမပေါင်းရင်ပွာလိုက်ရင်ပေါ့ပွာလိုက်တော့ပုံယူခဲ့ရပစ္စည်းကိုယူခြင်းလို့ယူခဲ့ရပဲပွာတဲ့အခါမှာပေးလိုက်ရမှာနေတာပေါ့ဗျာဘယ်ပွာနိုင်မလဲတော့ကဒီလောက်တော့ပြောလာမှာရောမင်းညကလည်းဒီမှာဆက်မနေဘူးမို့ဆင်းလေဆင်းခင်ဗျားတို့နဲ့ခင်ဗျားစင်တာကြောက်နေချလို့စင်တာမဟုတ်ဘူးနော်ဘင်းညို့ပြောတဲ့စကားကြီးလွန်လာပြီနော်ပေါ့မအောင်တော့ရှိနေလားရောက်ရောက်ရတည်မလားမခါလူမွန်းဘယ်လိုလုပ်လဲဘေးမင်းကျမတို့ဘာလို့လဲဘာဖြစ်လို့လဲမမလို့ဘေးကမင်းတဲ့တော့လေအဲ့တော့တော့ဒါဆိုမှလေးတော်ရမြန်မာနေလိုက်နေဘလိုက်ပါလဲဒေါ်မဆိုရင်အင်ကြီးလေးချောဆိုးရင်ပြေးသွားနေတော့ဟောလင်းလင်းတော့လာကျွန်မလေးတော့ပါမယ်နော်မင်းရောက်ကြတာသွားတော့ဟာမလေးဟာအိမ်ရောက်ကျဖျားကြတယ်ဆိုတာခလေးကသားစရာပို့ခွင့်လို့ကိုကအိမ်အောင်လေဖြစ်လာမှာခိုးတော့ငါစိတ်လိုက်မှာမလုပ်လို့ရတော့ဘူးမင်းကစိတ်မှာမလုပ်တာဟုတ်ပါဘူးအင်းလေဒေါ်လေးအိမ်မှာနေပေါ့အညိုညာအိမ်ညာနေနေချင်းလေဆိုလေနေချင်းတော့နေလို့ရပါတယ်ဒါပေမဲ့ဘာဖြစ်လာလဲဆိုတော့ဒေါ်လေးကိုမှန်မှန်ပြောဥကြော်ကြော်လက်နေညံဖြစ်ပြီးတော့ဆင်းလာအဲ့လိုမျိုးဟုတ်ပါဘူးဒေါ်လေးမဆင်းအင်းလိုမဖြစ်နိုင်ဘူးဆိုတာပဲဒေါ်လေးသိပါတယ်ဦးကျော်ကျော်လာအင်မတန်စိတ်ကောင်းရှိတယ်လေပြီးတော့အငုံပေါ်မှာလေပိတ်ကိုချစ်ရှာတာဟာမင်းယူဒီကိုရောက်နေပြီတော့ကိုထင်းနေတန်းပေါ်အိုးစမ်းနေတာဘာလို့လဲမင်းလေဟမ်ဒီမနေချင်လို့ပေါ့ဟာကိုဘယ်ကြီးရပါလဲမင်းနေချင်တော့ဟာဝါမင်းရောဒီလိုမလဲကျွန်တော်လည်းသူ့ကိုပြောနေပါဆရာရဲ့တဲ့
那，一面要我能变来，啊？你变嘛？你变还可以往牛里面买嘛？大嘛？来钱你妈给你。牛。牛牛。哥哥，那变来可以有表演呢？没来过有表演，给啥？哥哥，那变来开了，哥哥刚刚没看那那美女，美女来没啦？没来不啦？哎，他看了就，没来不？张彪，啥的？那行，那加队，哎，我变，我为啥在这打球来？不是，面面多，比面面变来的。美女没来，哥哥来没变好。ก็ต้องมองสิ่งเก่าๆเนี่ยพูดแน่ๆตั้งแต่ว่าสิ่งที่เราเสียเราเสียเองมาลงหัวต่ออาณาเลยจ้าอาญาเลยพูดภาษาจีนดีมีอยู่พูดว่าจะมีน้องจ้าจ้าเลยจะน้อง ตอนนี้ละเอ๊ะไปจ๋าเดียวก็ตอนนี้ละอ๋อเห็นชาวเมียเนี่ยว่ะดีเอ็นก็ว่าดีทั้งนั้นสิเนาะเราจะไปที่ไหนสักที่จะพูดอะไรกันบ้างเดี๋ยวนี้ว่าพักผ่อนไปจ๋าอย่างนั้นแต่นี่เรื่องเดียวเนี่ยเดียวแทนที่เราเดี๋ยวจะเป็นแทนที่เราเนาะงานสิ้นเชื่อใจฉันก็เปลี่ยนละ ปาซินมาแกบ้าเลยนี่จะกูไม่ละปาจันเลยการนี้นี่สุดท้ายแล้วไม่ได้ปาซินไอ้เก่งเก่าเนี่ยเจ็บมันเก่าย้อมมาแล้วแกกูไปการนี้เลิกกันนะฮะพี่เลยโซ่ท่อนนั้นนะเนี่ยพี่จะเจอแล้วแต่ไม่เอ็งเทียนไว้เอาไม่พันดีละโอเค ตัวเราไปลงมาเดียวเองนี่ครับจนติดชิดเลยยังกล้าไปได้ด้วยนี่แหละคุณเอาหม้อมาวิปวาเส้นมาผมเลยเชี่ยนี่อยู่แล้วทำไมสายไม่ได้เนี่ยป้าด่าเลยช่างจ้าสิ่งชิ่งเนี่ยเงาไปลงมาเดียวเองนี่เกี่ยวอะไรแต่พิเศษยังไงฮะเอาเด็กยี่สิบเอ็ดโน้ตจะโน้ตเลยว่าเนี่ยไม่อยู่กันแล้วมาเชี่ยเลยเอาเส้นไหนนะ那不是的事，你就把钱让我们得吧。你们别不，你领我表妹。啥没听表妹？光别人要表来。表妹，表妹，你有第一呀？你干嘛不表妹？你有啥？你刚第二路听呀？妈呀！你这又干什么？你这多少钱啊？ 啥？你就叫那个俺妹妹，他妹妹，我就叫那个，你这不没家了吗？等你跑哪去呢？你看嘞，可怜的，俺谁谁也嘛，说了爸妈没交给，俺妹妹给了，我就叫那谁谁也老娘，俺妈不你妹妹多得了。美女，美女，你爹也不多得，你出多少号？多少点没放进去？Hello。美女吗？啊，美女。 哥哥已经工作了。
ဘယ်ဆက်နေရလဲဘာထုလို့လဲအေးကနေဆက်တာပါအခုမင်းတို့တော်လေးမှဆီတော့အိမ်မှာမဟုတ်တော့ဘူးအိမ်ပြန်ရောက်နေပြီဟာမင်းတို့အိမ်ပြန်ရောက်နေပြီဟောပြန်မသွားနဲ့တော့ဟမ်ကိုအိမ်မှာပဲဖုန်တီးတော့မှာဟင်ဟုတ်ပါရဲ့ဒီမှာပဲနေတော့မှာအဲ့ဒါညနေရုံးစင်းရင်လေမင်းတို့ကိုအိမ်မှာပဲရှိနေဦးမယ်မှန်ပြီဟိုကြီးလိုက်သွားနေမှာဆိုတော့ဖုန်းဆက်လိုက်တာအေးဝဲပြန်လာပြီပါနော်ဟာပြန်ခဲ့မယ်ပြန်ခဲ့မယ်ပြန်ခဲ့မယ်သူအခုတော့ချက်ချင်းကိုပြန်လာခြင်းနေပြီအလိမ္မာမာလေးဒီရန်ချင်းဖို့ကောင်းကဲညနေပါစားမယ်ကိုပါဝယ်ခဲ့ရမယ်ဟင်ဦးကျော်လည်းကြိုက်တာဝယ်ခဲ့ပါဒါဆိုမင်းတို့ဖုန်းပြလိုက်တော့ပါနော်တောက်မျိုးမျိုးမျိုးเอาเฉยๆอ่าเนี่ยกว่าขอละเปียเนี่ยนาน้าเลี้ยงนี่แหละถูกมั้ยงาญาตินี่ไอ้หูเปลี่ยนนะเนาะเสียกูซะดิโดเฮ้ยอ่ะมีပြောได้สึกากูงาน้าท่องมางาပြောได้สึกากูมีน้าท่องมาเสียไปว่าเสียเฮ้ยไอ้สุดอันน่ะนะเนาะมีญูไอ้เปลี่ยนยောက်นี่ญาตินี่งาไอ้หูเปลี่ยนไอ้ยอมีดอมาใส่นี่ตัวงาหูซะดิเปลี่ยนอยู่ละแกเนาะแล้วสุดอมฤตาตะมิ้นซะตะเรียนอ่ะกูมีละแกกว่าอกุ้งท้าละตัวရှင်ထဲမှာတော့ပြောစရာကြီးအများကြီးပေါ့မင်းတကယ်ဘူးပြောလိုက်ရင်စိတ်ညစ်သွားမှာစုဘူးကြောင့်မင်းစိတ်နောက်ရှင်မဖြစ်စေရှင်ဒါကြောင့်ရှင်ထဲမှာတင့်ချမ်းနေတာတက်ဖို့ဒီကိစ္စကိုရှင်နိုင်တာခလေးလူတွေမရှင်နိုင်ဘူးဥပက္ခလည်းမပြုတ်နိုင်ဘူးပြဇာဘူးမယ်စံတပင်ချင်းချစ်ချင်းမရကိုအိတ်တက်ပုံတွေစတွေ့တော့ရှင်ထဲမှာပုံတိုင်းဆင်သွားတယ်သူကြီးလုံးဝမဖောက်ပြန်ခဲ့ပါဘူးကျုံပါရဲ့အဲ့တော့လုံးဝပုံတူတူနေတယ်ဒါကြောင့်မင်းညိုရဲ့တိတ်ခါပြန်နဲ့စစ်စာတရားကိုကိုကိုထောက်ထားပြီးဘာမှပြောတာဘာဘယ်ကိုလဲဒီဘာမလဲညမင်းကဘာကိုကိုကိုလဲဆိုရင်အဲ့ဒါကဘာလဲအဲ့ဒါဘာလဲဝါယောက်ျားပြတာလေအဲဖန်နေကြနေပြေစမယ်အမောလာကြီးစဉ်းစားဆင်ခြင်လိုက်တယ်ခလိုမီရေးကြည့်လားတာတော့မင်းကိုကိုကိုဥချစ်တာရေဘောလားဟမ်ရောက်လို့ရတယ်ဟာမင်းတို့ကဒီနေ့မှထုတ်ပါမယ်ကဲစတိုမီညောဒီနေ့မှထုတ်ပါမယ်ဘယ်လိုမင်းတို့ကဒီတိုမီညောပြည်စည်နေအလုံးပြောပြောပြီးရစကြပါအဲ့ဒီကဘုတော်စင်နဲ့ကိုတည်တည်ပြင်းနေထူပုံဒီပါလိမ့်ပြီဟာကြားရဲ့ညတယ်လို့ဒီချုံးပါလွယ်ရင今晚到没你？今天啊，我们阿龙不想回到那里去，代表呢？好的，代表呢？哎，哎，等我嘞，
အတိတ်တည်းနေရမှာကျုပ်ကိုလက်မှတ်ထိုးခိုင်းဖို့အများပဲဒီလေးကိုတိုက်တွန်းနေရတာ။တိတ်အောင်တန်းကြ။လက်ရှိမှာအဲ့လိုလာပြောနေတော့ဖိုးအောင်တန်းကြရဲ့ခဲ့။မမဟမ်ကိုလေးရတယ်မမလေးကိုတော့တရားလိုက်လို့အထင်ရနေရအောင်နော်ဘယ်လိုမှမဆိုတော့မမလေးပစ္စည်းဥစ္စာနဲ့ဖုန်းရှင်ပါကြည့်ပြအနှင်းရှင်းတာချင်နေတာထားလိုက်ပါရှင်းပြမိပါနဲ့အများရှင်းဟိုထားလိုက်လို့ဘယ်ဖြစ်မလဲမမလေးအဲ့ဒါဆိုရင်သူ့ရဲ့တစ်ဖက်သက်အထင်မှန်မှုရှာပုံဆိုးမှာပေါ့ဆက်တာကထင်ထင်ဘလောက်ထင်ထင်ထင်စားမှာလေပုံမှန်နေရပဲดางาดีดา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 งาดีดาดาเลี้ยงเนี่ยตัวนี้ตัวนี้ก็ลีลีจองซินซาเนี่ยสิทธิ์ปูล่ะลีลีไปสิทธิ์ปูเนี่ยแกบอกได้หมดดิหึโหลีลีมีจองมีเงินกันได้หรือไม่บอกเนี่ยลีลีแกบอกได้มั้ยบอกป่าวป่าเลยมีญูอมวยดิปิสิไปเมียใต้ซ้อลงเนี่ยลีลีหึမစောဘူးလေးလေးစံနာရဆိုနောက်တော့ကြာနေလေ။မိမဆိုတာတော့ဘီစီဥစ္စာကြီးကြပြီးပါရင်စိတ်တော်တော့ပြောင်းလဲတတ်တယ်နော်။ဟမ်။မင်းညောကလေးလေးကိုတကယ်မြတ်တာစစ်မြတ်တာမှန်နဲ့ချစ်တယ်ဆိုရင်တော့ကောင်းပါလေ။ဒါမဲ့တမျိုးဖြစ်နေရဲ့ဆိုရင်လေးလေးဘယ်လိုလုပ်မလဲ။ဟာ။အဒီတော့ဘာမှမပူနဲ့သူတော့လေးလေးနဲ့သူနဲ့စပြီးလက်ထက်တော့သူလေးလေးသိမရှိဘူး။ဒါမဲ့သူချစ်သွားတယ်။တကယ်ကိုချစ်သွားတယ်အဲ့တော့ယူနောက်ပြန်သူအားလုံးကြောင်းလဲသွားပြီလေးလေးကိုလည်းအယံ့လို့ချစ်သွားတာဒါရာရာဒီရာဒါရာဒါရာတာဒီရတာတံကတာရီတာဒါရာရီတာဒါရာနာရီတာတံအမျောလင်းသွားနေစေနာငေးချင်နေမိငေမီးရဲ့ညနာလေးပဲတွင်နေရဲ့အဝေးကတောင်းရင်ပြေစီစလုံးဒီစံရောက်ရဲ့နာလဲရှောင်းနေမိငေပြေမချာမိငေနာမည်စကားနဲ့လေမန္လုံးသာလွတ်သွားအချင်းနဲ့သိမ့်ပိုက်ချေနာမည်လည်းပဲအချင်းနဲ့သိမ့်ပိုက်ချေကဘာမည်တစ်ခုလုံးပဲမင်းလက်ထဲမှာငါရဲ့နေရဲ့များရမွေးပွားရဲ့အချင်းနဲ့သိမ့်
မင်းညို့သူပါရဲ့ပစ္စည်းအားလုံးဖျက်လိုက်ပြီကွာဒီကွာငါရဲ့အမုန်းတရားနေဟာလည်းပဲအမြင့်ဆုံးဒီဂရီထီရောရောက်သွားပြီဟုတ်ပါမလားကွာပြင်းသေးပါဟုတ်တာတော့မှဟုတ်နေအောင်မြင်နေသေးတယ်မင်းမမှုလို့ပြောနေအောင်လို့တူရဲ့ငါမမှုဘူးငါတော့မမှုရအောင်မမှုရင်ယူတာပဲဖြစ်တယ်တော့ငါပါယူအောင်ချစ်ယူနေကွာအချစ်ကလူကိုယူတော့စေတတ်တယ်တဲ့တော့ပါဆရာလေဟုတ်တော့ပါတော့ငါငါချစ်ချောင်းလည်းမသိပါဘူးငါယူလည်းမယူငါဒါပဲသိတယ်ဒီမှာတကယ်ကြီးလောကမှာသူများကိုလိန်တာလေကိုယ့်ကိုယ်ကိုလိန်တာပိုဆိုးတယ်ကွာဟာဟာဘာတွေလို့ဒီလိုနေအောင်စလုံးလိန်နေတာတယောက်ကိုတယောက်ချစ်နေတာနဲ့လိန်နေကြဒါရင်ငါဘာမှမသိဘူးငါသိတာဒါလေးဟာတောင်းရင်မူးမယ်မူးရင်ကောင်းတယ်အဲ့တော့အဒါပဲတော့မင်းညိုမင်းညိုမဖြစ်ဘူးအဲ့တော့ရေရှင်ပါလေဒုက္ခရောက်နိုင်တယ်ကွာတော်ဟုတ်ကဲ့ရှောက်ပြောနေနဲ့ပြန်ဖုန်းချက်လို့ယူခဲ့ကြတယ်မလိမ့်နဲ့နော်ငါ့ကိုလာပြောလိမ့်နေတယ်နေလို့လုံးဝမချက်ဘူးဆိုတော့ငါတိရဲ့ကွာငါရှင်းရှင်းပဲပြောမယ်ကွာမင်းလိုရတယ်ဟိုရတန်းရပ်လိုက်တော့ဘောင်းရမှာလေအေးပါရမယ်ဆိုမင်းအခုလေးလေးပေါင်းနေတာကိုရက်ပြီးကြွားဖို့ပြောတာကဘာပြောပြောလဲမကွာနိုင်မှာဘာကွာမှာလဲဟာသူကျဆက်တယ်မင်းမလည်းကွာငါငါတော့ငါကဟာနေလေဒုက္ခသာသာတွေ့နေငေါ့ဆောင်ကတရားလုံနေပြီနော်အေးတရားလုံနေမို့တက်ကူတက်ပြစ်ချင်တာနေငေါ့တက်ပြစ်နိုင်နေဦးလေရင်ပေါ်ပြီးတိတ်မှာဟောဟာရှင်သာအောင်ပါမြို့ကတခုနေပြရတယ်မြို့ကတကယ်ချက်တယ်ဘာလို့မချက်လဲလုံးဝအတိတ်ပဲဖြစ်မိခွင့်ငါလာမင်းအနေနဲ့တော်တော်လေးအေးကနေရငါ့ကိုယူရင်ငင်းနေလေးပဲကလေလို့အများကြီးရတယ်ကြားရဟဲ့လားအေးဟုတ်တယ်နေထင်တဲ့အတိုင်းလဲနေကအတော့မကြတဲ့ကောင်အလကားကောင်အဲ့ကြောင့်ငါနေကိုယူခဲ့တယ်သိလားအမေငါ့ကိုရိုက်ချင်တယ်ငါ့ကိုချစ်တယ်ဆို到现场都没定了妈，回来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 。
你那别别弄了，那我跟你们说，我跟你们说嘛，啊，这没有，没事的，他人家人家家了，他那个人家交心，都不是没事的，你们说，没事的，阿龙没事的，没事的，你们打算过新疆的，那没多少，啊，没记住干那个，你们做什么的？那到底没有没有我追的？那不用他们没有我代言的，没他的第一的瓜没，没安住路了，那安好的瓜，我问你们，到底哪个老农民？小庄哎，哥，哥你回，哥那庄呢？那不过是好的了。你们，你们不能装备，你装备去哪里拿装备？好，我们要干啥的？嗯，你自家有记录呐？嗯，你家有记录呐？我原来的库嘛没，我老家的库嘛没，我明天我明天不知道。啊！你那光不光啊？你那。Yeah.
see.